ာအနောက်30နာရီစီရတဲ့ပြည်ဖြစ်တယ်ပုံမေမော်လည်းကျွန်မလည်းသူ့ရဲ့စီရတဲ့ပြည်ပေါ့နော်အဲ့ဒီအတွက်ကျွန်မတို့လုပ်ပေးတာပါရှင်ကျွန်မကသူ့ရဲ့30နှစ်ပြည်မှာတခုခုလုပ်ပေးသင့်တယ်ဆိုတဲ့အယူအဆနဲ့ကျွန်မတို့လုပ်တာပါအဲ့တော့အဲ့တော့ကျွန်တော်တို့ဟိုအမှတ်တရပေါ့နော်ပါဖော်မန့်ပုံမလေးလာပြီးတော့လုပ်တယ်နောက်ပြီးတော့ဒီကြောက်စီပချီပေါ့နော်သူ့ရဲ့ပုံလူကြောက်စီပချီရဲ့နောက်သူ့အတွက်25ရက်နေလုံးကအများကြီးကူပြီးဝိုင်းဝန်းလက်မှတ်ရေးထိုးထားတယ်အမှတ်တရရေးထိုးထားကြတယ်မနိုင်ရဲ့နောက်မှဆုဆောင်ပြီးရဲ့ဝိုးသူမိသားစုကသူ့မိသားစုစီကိုကျွန်မတန်ရုံကနေဆက်ပို့มาပါရှင်ဟိုဒီနေ့တော့ပို့ပါမယ်တန်ရုံ